တပ်ပုံကျော်သားရဲ့ရေခဲတောင်တပ်ပုံအမှုပညာပြပွဲကိုရန်ကုန်မြို့နဝရီလမ်းမှာရှိနေတဲ့ Think Art Gallery မှာစက်တင်ဘာလ1ရက်နေ့ကနေ6ရက်နေ့ထိပြုလုပ်ကျင်းပသွားခဲ့ပါတယ်ဓာတ်ပုံဆရာကြော်တာပါဒီမြန်မာနိုင်ငံဓာတ်ပုံအတင်းကအပျော်တန်းဟိုရာတဲ့ပံအတင်းသားအပျော်တန်းဓာတ်ပုံဆရာတူဖြစ်ပါတယ်ဒီဓာတ်ပုံပြပွဲရဲ့ထူးခြားမှုကတော့ပြပွဲမှာဓာတ်ပုံရောင်းရငွေအားလုံးရဲ့တရားရခိုင်နှုန်းကိုမြန်မာနိုင်ငံအတွင်းကြုံတွေ့နေရတဲ့ရေဘေးဒုက္ခသည်တွေပြန်လဲထူထောင်ရေးအတွက်လူရန်သွားမယ်လို့သိရှိခဲ့ရတာပါဒီပြပွဲလို့ရဒါအဓိကရွေးချက်ကရောရေဘေးဖြစ်တော့ဒီကျွန်တော်တတ်ထားတဲ့ဒီတပ်ပွန်အမှုပညာနဲ့ပေါ့နော်ဟိုတတော်တနေရာကနေဒီကုသိုလ်ပါဝင်နိုင်ဖို့လုပ်တဲ့ပွဲဖြစ်ပါလေအရှိတောင်အာရှအတွင်းမြန်မာနိုင်ငံမှာသာတည်ရှိနေတဲ့ကချင်ပြည်နယ်ဟိမွန်နာတောင်ဆွဲကျောင်းမှာရှိတဲ့မင်းရခဲလာတဲ့ဖုန်ကန်ရာစီဖုန်ရရာစီဖန်ကရန်ရာစီရေခဲတောင်3000ပေါ်တို့တက်ဆွန်ဆံပြတွားရောက်ရိုက်ကူးခဲ့တဲ့တဘာဝရှုခင်းတပ်ပုံများကိုပြသသွားခဲ့တာကိုကြည့်ရှုခဲ့ရပါတယ်ရေခဲတောင်မတ်တန်းတပ်ပုံတွေရိုက်ကူးဖြစ်တာကတော့ကျွန်တော်ဒီကိုနိုင်ငံတက်ကဒီရေခဲတောင်နဲ့ပတ်သက်ပြီးတော့မတ်တန်တပ်ပုံတွေရှားပါတာကိုကျွန်တော်တွေ့ရတယ်ပြီးတော့ဒီရေခဲတောင်တွေကကျွန်တော်အရှိတောင်အာရှမှာဆိုရင်လည်းကျွန်တော်နိုင်ငံမှာပဲရှိတဲ့အတွက်ဒါဂုံယူစရာဟိုဒေတာတစ်ခုပေါ့နော်အာတပ်ပုံစရာတယောက်အနေနဲ့ဒီကိုနိုင်ငံမှာရှိတဲ့ဒီလိုလပတဲ့တဘာဝလပတွေကိုပေါ်ထုတ်ဖို့တောင်းရင်ရှိတယ်လို့ကျွန်တော်ခံယူထားတယ်အဲ့ဒါကြောင့်မို့ဒီရေခဲတောင်တွေကိုရိုက်ကူးမယ်ဆိုတဲ့ခိုင်မာတဲ့ဆုံးဖြတ်ချက်ချနိုင်ခဲ့တာဖြစ်ပါတယ ဒီပြပွဲအနေနဲ့ကဒီကိုကျော်သားဓာတ်ပုံဆရာဒီတောင်းလေးကိုအသက်ဆွန့်ပြီးမှသွားခဲ့ရပါတယ်သွားခဲ့ရတဲ့ဥစ္စာတွေကိုဒီအခုရေးပြီးအတွက်သူဒါတွေကိုခင်းချင်းပြသပေးတယ်ကျွန်တော်ဒီမြန်မာနိုင်ငံတနိုင်ငံလုံးရောဒီရေခဲတောင်ရှိတယ်ဆိုတာကအနေချင်းပဲသိကြတယ်အခုလို့ဒီပြပွဲလုပ်ဖြစ်တာဒီရေးပြီးအတွက်လုပ်ဖြစ်တော့တနိုင်ငံလုံးလည်းသိတယ်တစ်ဘာလုံးလည်းသိပါတယ်အဲ့တော့ကျွန်တော်တို့အရန်ဒီမြန်မာနိုင်ငံသားအနေနဲ့လည်းအရန်ကုန်ယူပါတယ်ဒီကူတော်သားဒီလိုလုံနိုင်ခဲ့တဲ့အတွက်လည်းအဲကျေးဇူးတင်ပါတယ်